ချေရှိထိုးနဲ့ချေနောက်ထိုးအကကိုအမျိုးသားအမျိုးသမီးပေါင်းပြီးတော့ဒိုးစင်းနဲ့ကာမာဖြစ်ပါတယ်ချေရှိထိုးချေနောက်ထိုးခြေရှိထုတ်အကကိုကတဲ့အခါမှာမူလကွင်ပုံစံမှာပရမစည်းတွင်ညာဒူးကိုအရှိညာတောင်းသို့မြှောက်ရပါမယ်။ဝါတွင်မူလနေရာသို့ပြန်ထားရပါမယ်။ဒုတိယစည်းတွင်ဘယ်ဒူးကိုအရှိဘယ်တောင်းသို့မြှောက်ရပါမယ်။ဝါတွင်မူလနေရာသို့ပြန်ထားရပါမယ်။ဒီကကွက်ကိုဒိုးစစ်နဲ့ရှေဝါကပြပါမယ်။ခြေရှိထုတ်အကကိုကတဲ့အခါမှာပထမစီးမှာညာခြေဖနောက်ကိုညာခြေပြားနေရာသို့ထိုးရပါမယ်။ဝါမှာညာခြေကိုထမိန်နှားခတ်ပြီးမူလကကွင်ပုံစံပြန်ယူရပါမယ်။ထမိန်နှားခတ်တဲ့အခါမှာခြေဘဝဟာမူလကွင်ယူထားတဲ့ဇလားပုံအတိုင်းတင်မာနှားရောက်အောင်ခတ်ရပါမယ်။ဒုတိယစီးမှာဘဲခြေဖနောက်ကိုဘဲခြေပြားနေရာသို့ရောက်အောင်ထိုးရပါမယ်။ဝါမှာဘဲခြေကိုထမိန်နှားခတ်ပြီးမူလကကွင်ပုံစံပြန်ယူရပါမယ်။ဒီကကွက်ကိုကြပြလွတ်ဒိုးစင်းနဲ့ရှစ်ဝါကပြမှာဖြစ်ပါလေ။အယုတ်တဲ့ဆင်းအကမှာ၄ဝါကိုရှေ့တက်ပြီး၄ဝါနောက်ပြန်ဆင်းมาဖြစ်ပါတယ်။ဒါကြောင့်အယုတ်တဲ့ဆင်းကကိုကမယ်ဆိုရင်နံပါတ်၁စီးတွင်မူလကွင်ပုံစံမှညာခြေကိုရှေ့သို့မြှောက်ရပါမယ်။ဝါတွင်ရပ်ထားတဲ့ဘဲခြေရဲ့ရှေ့တက်တဲ့တထွာကန့်ကွာကိုမူလကွင်ယူထားတဲ့ဇလားပုံအတိုင်းနင်းချရပါမယ်။နံပါတ်၂စီးတွင်ဘဲခြေကိုရှေ့သို့မြှောက်ရပါမယ်။ဝါတွင်ညာခြေရဲ့ရှေ့တက်တဲ့တထွာကန့်အကွာကိုမူလကွင်ယူထားတဲ့ဇလားပုံအတိုင်းနင်းချရပါမယ်။ဒီနည်းအတိုင်းရှေ့ကို2ဝါးဆက်တက်ပါမယ်။ဒီ4ဝါးဟာရှေ့တက်တဲ့အကဖြစ်ပါတယ်။နောက်4ဝါးကနောက်ဆင်းတဲ့အကဖြစ်တဲ့အတွက်နံပါတ်5စီးတွင်နံပါတ်4ဝါးမှာနင်းချထားတဲ့ဘဲခြေကိုရှေ့သို့ပြန်မြောက်ပါမယ်။ဝါတွင်ညာခြေရဲ့နောက်တက်တဲ့တထွာကန့်အကွာမှာဇလားပုံနင်းချပါမယ်။နံပါတ်6စီးတွင်ညာခြေကိုရှေ့သို့မြှောက်ပါမယ်။ဝါတွင်ဘဲခြေရဲ့အနောက်တက်တဲ့တထွာကန့်အကွာမှာဇလားပုံနင်းပါမယ်။ဒီနည်းအတိုင်းနောက်ကို2ဝါးဆက်ဆင်းရမှာဖြစ်ပါတယ်။နံပါတ်8ဝါးမှာမူလကွင်ပုံစံပြန်ယူပါမယ်။အခုဒီ8ဝါးကိုဒိုးစစ်နဲ့ကပြမှာဖြစ်ပါတယ်။ရုပ်တက်ဆင်းကမှာ၄ဝါရှိတက်ပြီး၄ဝါနောက်ပြန်ဆုံးမှာဖြစ်ပါတယ်။ဒါကြောင့်အယုတ်တက်ဆင်းကကိုကမယ်ဆိုရင်နံပါတ်၁စီးတွင်မူလကွင်ပုံစံမှညာခြေကိုထမိန်နှားခတ်ပါမယ်။ဝါတွင်ရက်ထားတဲ့ဘဲခြေရဲ့ရှေ့တက်တဲ့တမိုက်ခန့်ကွာကိုမူလကွင်ထားတဲ့ဇလားပုံတိုင်းနင်းချရပါမယ်။
Namanya si rui, bece gu tamai nak kapame. Wanui, nyace ye si te te tamai guagu, mula gu ing thare zalapong dai nian cha pame. Di ni dai, si gu nawasa te pame. Di lewa ha, si te te kapche pare. Nau lewa ga, nau sene kapche te dwe. Nama ngasi ma. Nama lewa ma nincharare beje gu biami tamai na kapame. Wanui, nyache ye nau te te tamai gua ma salapo nincharame. Nama chau si rui, nyache tamai na kapame. Wanui, beje ye nau te te tamai gua ma salapo nincharame. Dini dai, nau gu, nawa sase ma me. Nama si wa ma, mula guin pongsen, biayu wa me. Aku di sini wau, dosa ni kap ya bami. ชีสิทงเนี่ยอายุจะเสียงการนักว่ากูอายุตามอายุมีเป้ามีดูเส้นเนี่ยกับว่าไหมชีสิทง